စကိုင်းမှာမိုင်းဆွဲတိုက်ခိုက်ခံရတဲ့စစ်ကောင်စီရင်နှင်းတဲ့ဗိုလ်ချုပ်စုံမထွန်းလည်းပါတယ်လို့သတင်းထွက်ပေါ်စကိုင်းတိုင်းစကိုင်းမြို့အနီးမိုင်းဆွဲတိုက်ခိုက်ခံရတဲ့ရင်နှင်းတဲ့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စုံမထွန်းလည်းပါဝင်တယ်လို့သတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်စကိုင်းတိုင်းစကိုင်းမြို့အနီးမှာစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စုံမထွန်းလိုက်ပါလာတဲ့ရင်နှင်းကဖေဖော်ဝါရီ21ရက်နေ့မနက်ပိုင်းကမိုင်းဆွဲတိုက်ခိုက်ခံရပြီးမိနစ်နေခဲ့ကြာအပြန်အလှန်ပြစ်ခတ်မှုတွေဖြစ်ခဲ့ကရင်နှင်းပျက်စီးသွားခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာလည်းဖြစ်ပါတယ်အင်းစီကအချုပ်အပါဝင်ကားဆယ်စီးကံပါဝင်ခဲ့တဲ့အဲ့ဒီစစ်ကောင်စီရင်နှန်းကစကိုင်းမြို့ပုံတော့ရွာရှိပြည်တော်စုတိုင်းသားလူငယ်များစွန့်ရင်ဖွံ့ဖြိုးရေးဒီဂရီကောလိပ်ကနေထွက်ခွာလာစဉ်ပြည်သူ့ကာကွယ်ရေးတပ်တွေကမိုင်းဆွဲတိုက်ခိုက်တာဖြစ်တယ်လို့လည်းဆိုပါတယ်။ပုံတော့ဖွံ့ဖြိုးရေးအကြောင်းကနေထွက်လာတဲ့စစ်ကောင်စီရင်နှန်းကိုမိုင်းဆွိမြန်မာစီဆိုင်အနီးမှာဒေသကာကွယ်ရေးအဖွဲ့တွေကမိုင်းဆွဲတိုက်ခိုက်လိုက်တယ်။ကားတွေတော့ဆုတ်ပြတ်သွားတယ်။၆ဘိန်းကားနဲ့တောင်ဆွဲထုတ်ရတဲ့အနေအထားရှိတယ်။အဲ့ဒီမိုင်းဆွဲတိုက်ခိုက်ခံရတဲ့ကားတန်းထဲမှာစစ်ကောင်စီကဗိုလ်ချုပ်စုံမထွန်းပါတယ်လို့လည်းကနေဦးကြားထားတယ်။အဲ့ဒီဖြစ်စဉ်အတွင်းမှာပဲအဲ့ဒီဘက်ကနန်းပညာရေးဝန်ထမ်းတူတည်သွားတယ်လို့လည်းသိရတယ်လို့ဒေသသတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်။အဲ့ဒီမိုင်းဆွဲတိုက်ခိုက်ခံရတဲ့ရင်နှန်းကစကိုင်းတိုင်းအစိုးရဖွဲ့ရဲ့ရင်နှန်းဖြစ်ပြီးအဲ့ဒီရင်နှန်းထဲမှာစစ်ကောင်စီရဲ့ပြောရေးစခွင့်ရှိသူဗိုလ်ချုပ်စုံမထွန်းအပါအဝင်စကိုင်းတိုင်းဝန်ကြီးချုပ်ဦးမြတ်ကျော်စကိုင်းတိုင်းလုံခြုံရေးနဲ့နယ်စပ်ရေးအဝန်ကြီးပုံမကြီးဝင်းနေဆိုလို့ပါဝင်တယ်လို့လည်းသိရပါတယ်။သူတို့တွေကပြည်တော်စုတိုင်းရင်းသားလူငယ်များဆွေရဖွံ့ဖြိုးရေးဒီဂရီကောလိပ်သူလာရောက်စစ်ဆေးပြီးအပြန်မိုင်းဆွဲတိုက်ခိုက်ခံခြင်းဖြစ်တယ်လို့လည်းဒေသတွင်းသတင်းကြီးမီဒီယာကတော့ပြောကြားထားပါတယ်။မိုင်းတော်လုံးဆွဲခံရတယ်။စုံမထွန်းပါတဲ့ရင်တန်းလို့သိရတယ်။နှစ်ပွင့်ပူနှစ်ယောက်သေးတယ်။အုံတော့နားလေးတယ်။သူတို့တွေကတစည်းတော့မိုင်းထိသွားတယ်။ကြံတာကတော့ဘယ်သူမှမသိရသေးဘူး။နည်းနည်းပွားပွားပြစ်ကြသေးတယ်။ပြစ်တာကတော့မနက်ပိုင်းပဲဖြစ်တာပဲ။မနေ့စနေလောက်တော့ဖြစ်သွားတာ။တရားလုံးထွက်ပြရတာနဲ့ဘယ်သူမှထွက်မကြည့်ရဘူးလို့ဒေတာသွင်းသတင်းကြီးမြစ်ကသတင်းမီဒီယာကိုပြောကြားထားပါတယ်။အဲ့ဒီစစ်ကောင်စီရဲ့ရင်းနှီးမိုင်းဆွဲတိုက်ခိုက်ခံရတဲ့နေရာကအုံတော့ကြေးရွာကနေစကိုင်းမြို့ဘက်ကိုပြန်လည်ထွက်ခွာတဲ့လမ်းမမှာဖြစ်တာလို့ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလမ်းကလမ်းရကားတွေကိုနှောက်ချောင်းပြန်လည်ခိုင်းတယ်လို့ခီးသွဲရင်မောင်းတို့ကလည်းလူမှုကွန်ရက်မှာဗီဒီယိုဖိုင်တွေတင်ထားပါသေးတယ်။အခုစကိုင်းကစစ်ကောင်စီရင်းနှီးမိုင်းဆွဲတိုက်ခိုက်ခံရတဲ့အထက်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စုံမထွန်းပါဝင်တဲ့ဆိုပေမဲ့တီးခြားအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။စကိုင်းမြို့ကန်တကူကစော်မင်းတို့ပါမပါမသိဘူးဒါပေမဲ့မိုင်းဆွဲတိုက်ခတ်တာဟုတ်တယ်စစ်ကောင်စီတပ်ကဘူးနှစ်ယောက်တည်တာမဟုတ်ဘူးတယောက်တော့တည်တာတည်ကြတယ်လို့သတင်းမီဒီယာကိုပြောထားပါတယ်စစ်ကောင်စီတပ်တွေကမိုင်းဆွဲခံရပြီးပျက်စီးသွားတဲ့ကားတွေကိုထားခဲ့ပြီးတော့စကိုင်းမြို့ဘက်ကိုဆက်လက်မောင်းနှင်သွားတယ်လို့လည်းဒေသခံတွေကပြောကြားထားပါတယ်မိုင်းဆွဲခံရလို့ပျက်စီးသွားတဲ့ကားမှာမာစီဒီကားဖြစ်ပြီးတော့ကားမှာမိုင်းထိထားလို့ပျက်စီးနေတာလည်းတွေ့ရတယ်လို့ဒေသခံတွေကတော့ပြောထားပါသေးတယ်အခုစကိုင်းမှာစစ်ကောင်စီရင်းနှီးတိုက်ခတ်ခံပြီးနောက်မုံရမန္တလေးလမ်းမကိုအခုဖေဖော်ဝါရီ23ရက်နေ့နနက်7နာရီချိန်ကစပြီးတော့အရေးပေါ်ပိတ်ထားတယ်လို့ဒေသအတွင်းသတင်းတွေမှာတော့ဖော်ပြထားပါတယ်အဲ့ဒီမုံရမန္တလေးလမ်းမကိုအခုကြေညာချက်ထုတ်ပြန်ခြင်းကစပြီးတော့နောက်ထပ်ကြေညာချက်တစုံတရာမထုတ်ပြန်မီအထိအရေးပေါ်လိုအပ်ချက်အရယာယီပိတ်ထားတယ်သူလည်းသတင်းတွေမှာဖော်ပြထားပါတယ်မြုပ်ကန်တကူကတော့အခုဖေဖော်ဝါရီ23ရက်နေ့မနက်ပိုင်းကအရေးပေါ်ဆိုပြီးတော့အဲ့ဒီလမ်းမကိုပတ်လိုက်တာပဲအဲ့ဒီလမ်းမမှာပြည်သူတွေလုံခြုံရေးအတွက်လုံးဝအသုံးပြုချက်ကိုလည်းပြောကြားထားတယ်မလင်နာသူနဲ့သူတွေအတွက်အာမခံချက်မရှိဘူးလို့လည်းပြောထားတယ်လို့သတင်းမီဒီယာကိုပြောထားပါတယ်အခုလက်ရှိမှာတော့စစ်ကောင်စီဘက်ကတော့စကိုင်းမှာစစ်ကောင်စီရင်နှီးမိုင်းဆွဲတိုက်ခတ်ခံရတဲ့ပတ်သက်ပြီးတစုံတရာထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူးစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စုံမင်းထွန်းကပြီးခဲ့တဲ့ဖေဖော်ဝါရီ20ရက်နေ့ကအခုအစ်စ်ပြန်ထမ်းလိုက်တဲ့စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးစင်းလင်းပြောဆိုမှုတွေပြုလုပ်ပြီးနောက်ပိုင်းမှာတော့လူမြင်ကွင်းကနေတော့ပျောက်နေတာလည်းဖြစ်ပါတယ်စစ်ကောင်စီရဲ့ဗိုလ်ချုပ်စော်မင်းထွန်းကိုပြည်တွင်းမှာရှိတဲ့သတင်းမီဒီယာတွေကပုံဆက်မေးမြန်းကြပေမဲ့လည်းအခုဖေဖော်ဝါရီ23ရက်နေ့ညပိုင်းအထိပြန်လည်ဖြေဆိုးထားခြင်းတော့မရှိသေးဘူးလို့သတင်းမီဒီယာအသီးသီးကတော့ထုတ်ပြန်ပြောဆိုထားပါတယ်အခုစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကစစ်တပ်ကတိုင်းပြည်ကိုအာဏာမသိခင်ကစစ်တပ်ရဲ့ပြောရေးဆိုခွင့်နဲ့သတင်းထုတ်ပြန်ရေးတို့ကိုတောင်းပန်ယူဆောင်ရွက်နေတဲ့သူလည်းဖြစ်ပါတယ်2021ခုနှစ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူတူအဖြစ်တာဝန်ယူပြီးတော့ပြည်တွင်းမှာဖြစ်နေတဲ့စစ်အာဏာရှင်အမျိုးပြည့်ချိန်မွေးတပ်ပွဲတွေအခြေအနေစစ်ကောင်စီရဲ့မူဝါဒတွေနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောဆိုနေတဲ့တာဝန်ကိုလည်းယူထားသူလည်းဖြစ်ပါတယ်။အခုနောက်ဆုံးရရှိတဲ့သတင်းတွေအရစကိုင်းမြို့ကစစ်ကောင်စီရင်နှီးမိုင်းဆွဲတိုက်ခတ်ခံရတဲ့ပတ်သက်ပြီးထိခိုက်ဒဏ်ရာရရှိသူကတော့စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးရတင်ဖြစ်တယ်လို့လည်းသတင်းမီဒီယာအချို့ကတော့ဖော်ပြထားပါတယ်။ဒါပေမဲ့အဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။အဲ့ဒီဖြစ်စဉ်မှာစစ်ကောင်စီတပ်ကစစ်တပ်ရာရှိတေကိုတေပြီးတော့ကာနစီထိခိုက်ပျက်စီးတယ်လို့လည်းသတင်းတွေမှာတော့ဖော်ပြထားပါတယ်။စကိုင်းမှာစစ်ကောင်စီရဲ့ပြန်ကြားရေးတပ်ဝင်ကြီးပါတဲ့ရင်းနှီးမိုင်းဆွဲတိုက်ခတ်ခံရတာတော့တေချာတယ်လို့မြို့ကန်တွေကတော့အတည်ပြုပြောကြားထားပါတယ်။